ဟုတ်ပြီအဲ့တော့လေစားကံဖွားဆိုဆရာပြောပြပါမယ်ဆရာဒါလေးတွေပေါ့နော်ဆရာအများကြီးပြောခဲ့ပါပြီ relative truth တွေဆရာတို့အလှစားခံတာ relative သည်ဥပမာတုတ်ချောင်းတူရနဲ့ရှည်တာဒီတုတ်ချောင်းကရှည်တယ်ဒီတုတ်ချောင်းကတူတယ်ဒီလိုပဲယူစားဒါပေမဲ့တူတဲ့ကောင်ကသူ့ရဲ့တူတာနဲ့တူတော့ရှည်သွားပြန်ရောခုနကရှည်တဲ့ကောင်ကသူ့ရဲ့ရှည်တာနဲ့တူသွားပြန်ရောဆိုတော့ဆရာတို့ကစိတ်ထဲမှာအဲ့လိုတွေတခါမှမစင်စားဘူးတွေးတွေးဝေဝေပေါ့နော်ဆိုတော့အဲဒါဒီဆရာခုနကလို့ပေါ့နော်အတွင်းပြင်နေလေဆရာပြောခဲ့ပါတယ်အတွင်းပြင်ကိုတကယ်ယူဆခဲ့တာဟုတ်လားဒါကမလေစားကံဆိုတာကွင်းမြင်ကြီးတစ်ခုရှိတယ်တကားပေါက်လေးထောင်းတာဟိုဘက်ဒီဘက်ဖြတ်သွားတယ်အတွင်းပြင်မရှိဘူးကွင်းမြင်ကြီးထဲမှာဒါပေမဲ့တစ်ဖက်ကိုခြံခန့်လိုက်တာနဲ့အဲ့ရအတွင်းဟိုကအပြင်ဆိုပြီးတော့တကယ်ယူပစ်လိုက်တာဆရာတို့အလှစားခံတာလောကရဲ့အလှစားတွေခံခဲ့ရတယ်နောက်အနီးဝေးပေါ့နော်အနီးဝေးဆိုရင်လည်း relative အဲဆရာတို့ကဟုတ်လားနီးတယ်ဆိုတော့သူ့ရဲ့နီးရနဲ့တူအဲ့ကောင်ဝေးသွားပြန်အောင်ဆရာတို့ဝေးတယ်ထင်တာကသူ့ရဲ့ဝေးတယ်နဲ့ဆရာရန်ကုန်မန်းလေးနေလာတဲ့အခါကျတော့ရန်ကုန်မှာဆရာနေတာ10မိုင်လေ10မိုင်ဆိုမြို့ထဲသွားတာပါလေသွားနေကြတော့တိတ်တော့စိတ်ထဲအဲ့လိုရဲ့လို့ဝေးတယ်လို့မထင်တော့ဘူးဒါပေမဲ့မန်းကလေးရောက်ရင်လေမန်းလေးကကျုံးကနောက်ဖက်နေရှေ့ဘက်လာတာဝေးတယ်လို့သူကယူဆတာအာတရားဘက်သူမလားပြဘာလို့မြောက်ပြင်နေတာဆိုကြီးကျုံးလေးကိုဒီမြောက်ဘက်နဲ့ဒီရှေ့ဘက်ကိုသူကဝေးတယ်မလားနိုင်ဘူးဟာဆိုတော့ဆရာတို့မှာရန်ကုန်မှာနေရတာဝေးရတော့တော်တော်ရသူတို့ဝေးရဆိုတော့အဲ့လိုဝေးလို့မလာနိုင်ဘူးဆိုတော့ဟာတော်တော်ကွာကြတာပဲပေါ့နော်အဲ့ဒါဘာဖြစ်လဲဆိုတော့ဒီ relativity တွေ for relative truth တွေဆရာတို့ဟိုကအလှစားခံကြရတာပေါ့ဒါတော့ဆရာလမ်းလျှောက်ရင်တတိတည်းထိတာလေးပဲရှိရဆိုတော့ထိတာနီးတာလည်းမရှိဝေးတာလည်းမရှိဘူးအဲ့လိုတွေကွာလောကအနေကနေပေါ့ထွက်သွားမှာအော်လောကထဲမှာဟာရီငါတို့အလှစားခံနေရတာပါလားအတွင်းနေအပြင်နေအနည်းတွေဝေတွေဘယ်ရောက်တော့တာအဲအနတ္တလက္ခဏာတော့ရောက်သွားအမှန်တော့အဲ့ဒါအတိတ်တွေအနာဂတ်တွေပြစ္ဆုတ်ပံတွေပေါ့နော်တကယ်ရှိတယ်ထင်ခဲ့တာဘဝမှာအမှန်တော့ပြစ္ဆုတ်ပံပဲရှိတာအတိတ်ကလည်းပြီးပြီလေဘာမှမရှိတော့ဘာမှမကြံတော့ nothing left တော့ဘာမှမကြံတော့ nothing left ဘာကမှပြတယ်ဟာအနာဂတ်ဆိုလည်းဘာမှမရှိသေးဘူးလေဘာမှမဖြစ်သေးဘူးဟာဟာလားဒီဟာလားဟိုဘာမှမဖြစ်သေးဘူးဆိုတော့အဲဒီ never happen yet ပဲပေါ့နော်အခုချိန်ဒီဘာမှမဖြစ်သေးဘာမှမရှိသေးပဲနဲ့ဇာတော့အဲ့တော့တကယ်လည်းရှိနေတာပစ္စုပန်လေးပဲရှိတာကိုဆရာတော်မဟုတ်ဘူးအနာဂတ်တွေအတိတ်တွေကိုတကယ်ရှိတယ်လို့လှည့်စားခံနေရတာပေါ့နော်ဘဝတစ်ခုမှာဟုတ်လားအဲဒီဒီယာလေးတွေပါအဲနော်ဆရာတို့အဲဒီဟိုလောကအောင်ပြောရင်ခြေောက်ကယုံညံ့တယ်ခေါင်းကမြင့်မြတ်တယ်ဆိုရလဲအဲလောကတမတ်ချက်တာတကယ်တမ်းအပြင်ဟုတ်လားဒီကနော်ဩရဒီကဒုက္ခမှာပေါ့နော်စာပေလို့ဟိုဒီပိဏပဏိတာပေါ့နော်ဒါလေးတွေဒီလိုလေးတွေပါအဲ့တော့ဆရာတို့မှာဒီစံကျင်ဘက်တရားတွေရှိနေရဟောလာအပူအေးဆိုအေးကိုတကယ်ရှိရနေမဟုတ်ဘူးအေးရမတကယ်မရှိဘူးအပူရော့သွားတာပဲအေးအချမ်းသာစင်းရောတကယ်ရှိရထင်တာအချမ်းသာစင်းရတကယ်မရှိဘူးစင်းရရော့သွားတာကိုပဲအချမ်းသာဆိုတော့အဲ့ဟာတွေတကယ်လှည့်စားခံနေရတာပေါ့နော်အဲအဲဆိုတော့ဒါပေမဲ့အဲ့ရလို့ဆရာတို့အလှစားခံနေရတယ်လို့မသိခဲ့ဘူးပေါ့နော်ဘွားဘွားတခုမှကျွန်တော်ကဟုတ်လားအဲ့တော့လူငယ်နဲ့လူကြီးနှစ်ယောက်တွေ့လို့ရှိရင်လောကသမုဒိယတော့မင်းတို့ကလူငယ်တွေပေါ့ငါတို့ကတော့အသက်ကြီးပြီအဲ့လိုထင်တာဒါပေမဲ့အဲ့ရအခိုက်မှာယုံနံနေ process ရအကုန်တူတူပဲသူလည်းယုံနံဖြစ်ပြနေရပဲကိုလည်းယုံနံဖြစ်ပြနေရပဲဒီ process တခုကအလုံးကအဲ့တခါအမှအကုန်တူတူဖြစ်နေတယ်ပြောချင်တာကားတခုအလုံးအတူတူစီးသွားအဲ့ဒီအချိန်မှာသွားနေတဲ့ယုံနံ processor အကုန်အတူတူပဲအဲပြောချင်တာဟုတ်လားကားဂျိုင်နေကြရင်အားလုံးအတူတူဂျိုင်နေကြတဲ့ခံစားမှုဝေဒနာအကုန်အတူတူရမှာပဲအဲပြောချင်တာအဒုက္ခဝေဒနာလေးအဲ့ဒီအချိန်မှာရနေအားလုံးအကုန်အတူတူရနေတာပဲဆိုတော့အဲဒီလိုလေးတူတယ်လို့မထင်ဘူး तू ကအသက်ကြီးရယ် तू ကအသက်ငယ်ရယ်ဆိုတော့ appearance တွေမှာပုံမှန်မူတည်ပြီးတော့ကျွန်တော်အလှဲစားခံခဲ့ရတယ်ပေါ့ဆိုတော့အဲဒီသဘာဝတရားလေးတွေထဲမှာကအဲကျွန်တော်တို့မှာအလှဲစားတွေခံနေရတာနော်ဒါပေမဲ့အဲ့လိုစိတ်ထဲကမပေါ်လွင်ခဲ့ဘူးပေါ့ဆရာတို့ကဒီအနတ္တရှုထောင့်လေးတွေနဲ့အဲဆရာတို့မစဉ်းစားတတ်ခဲ့တော့ကိုယ်တစ်ဖက်သက်အမြင်ကိုပဲအမှန်လို့ယူခဲ့တာပေါ့နော်အဲ့လိုအဲ့တော့ဟိုဆရာတို့နေဘရထွက်လဲအရှိရထွက်တယ်ဘရောမဘမဝင်လဲအနောက်ကဝင်တယ်ဆိုတာတကယ်ထင်းနေတာတကယ်အလှစားခံတာဒါပေမဲ့ဒီနေဝင်တာနေထွက်တာကိုကျွန်တော်တို့ကအလှစားခံနေရတယ်စိတ်ထဲမှာအရှိရနေထွက်တယ်အနောက်မှာနေဝင်တယ်ဆိုတာအမှန်တော့ကဘာကြီးကလဲနေရပဲနေဟလာနေရဘဲမှာဝင်တာလည်းမရှိဘူးထွက်တာလည်းမရှိဒါပေမဲ့စိတ်ထဲမှာအဲ့လိုသိပ်မပေါ်ဘူးနေဝင်တယ်နေထွက်တယ်ဆိုပြီးတော့တကယ်အလှည့်စားတွေခံနေရတာပေါ့နော်အဲ့ဒါမဲ့
ငါတက်တက်လုံးချစ်မယ်တို့ပါတက်တက်လုံးနဲ့ချစ်လို့မရပါဘူးအာမရှိမှချစ်စေဖြစ်တယ်အာမရှိရင်လည်းချစ်စိတ်ကမဖြစ်ပါဘူးအဲအဲ့လိုသဘာဝလေးတွေအနတ္တအမြင်နဲ့ပေါ့နော်အဲဆရာတို့လောကကိုအဲ့လိုလွယ်လွယ်ကူကူနဲ့ဘလို့အလှဲစားခံနေရတယ်လေလို့အဲကျွန်တော်တို့စိတ်ထဲမှာအသိမပေါ်လွင်သေးဘူးပေါ့နော်ဟုတ်လားအဲကျွန်တော်တို့မှာမမြဲတာကိုလည်းမြဲတဲ့အနေနဲ့လှည့်စားခံနေရတယ်ခုနကလိုပေါ့နော်အဲဒီချမ်းသာမရှိတာပဲချမ်းသာရှိတဲ့တကယ်ထင်နေတာကိုယ်လိုတိုင်းဖြစ်ချင်တယ်ဆိုတာကိုယ်လိုတိုင်းဖြစ်မဲ့ထင်လို့လဲကိုယ်လိုတိုင်းဖြစ်ချင်နေတဲ့လှည့်စားခံရမှုတွေမှန်တော့အကြောင်းပြည့်စုံလို့အကျိုးတရားဖြစ်နေရလေးတွေပဲအဲ့တော့ဘလို့လှည့်စားခံနေရတာအလှည့်စားခံနေရတဲ့ဘဝလေးကိုကျွန်တော်တို့ကရှင်းရှင်းလင်းလင်းလေးပေါ့နော်မကိုယ်ထွန်းမှာသဘောပေါက်လာမှာပေါ့နော်ဒီရှုထောင့်ဒီအနတ္တ approach လေးနဲ့ပါဥပ္ပါမိအားလုံးကျေးဇူးတင်ပါတယ်အဲ့တော့ဟို present tense ဆိုမြန်မာငွေ150လောက်ကိုလည်းလှူတဲ့သဘောလေးထားပေးလိုက်ပါကျေးဇူးတင်ပါတယ်